我话沙华鱼，你讲我沙华鱼是咩来卖？要不都都讲话话话。OK， 耶！沙华鱼真咩？没得咩沙呀话怎么样？沙华鱼真咩？俺这边没得咩沙呀鱼话怎么样？玩嘛！拍照的来呀，拍照的来，阿杰都拍照的来呀。玩，好吧。好吧，怎么样 ？Ready, one, all. 牛累吧，牛累吧。俺都给你们，你懂我怎么玩吗？你 ready？Two one，two one 嘛 ，two one 嘛。嗯，不愿意。哈哈哈哈哈哈！牛哥。那你还记得你们不好骗的，就千万会记啊！我记得，记得，都好玩的咩？快点动啊！three two 啊 ，three two 啊 ，two three 啊呀！有你三万头，有你三万头吧没？4-2 We are ready 4-2 4-3 那家伙，我们现在这家的，我们卡罗啊，这家的。
Sit over, Madden, Madden, you be. Sit over, yeah. They don't want to have a man. They don't want to sit. I'm doing it 7 of ya. That's a good young man on the point of where I got. But I don't say that, baby. Nine, 30 ma. Okay, okay.
9:49 Somebody.
16မှ18မှာပါဒီနှလုံးထဲ16 18ရမယ်ဗျာဒီနှလုံးမှာထိတာ16 18ဖြစ်မယ်ဆောင်ကျန်းဟောဒီနော်မှာဘရွန်တို့မှာဟင်ပြေးလိုက်ရဗျာဤတမတ်သက်ရှစ်ကလေးပါသက်ရှစ်ကလေးပါ We are ready again for the လုံးတော့နည်းနည်းတော့အဲ့ဒါကမှကြီးမဟုတ်ထားတာလည်းကောင်းတယ်ဟုတ်ကဲ့ကောင်းတယ်မင်းပါ58ပါ58ပါ58ပါဟုတ်ကဲ့ပြိတ္တတအားများတော့ဒါနဲ့ပေါင်ပါလေဗျလိုက်လာပြီညာသုံးမတော်နမတော်အဲဒီတော့ဓမ္မရာနေပြီလေရလာတယ်ဘုရားဥပ္ပစာမေပြန်ရတယ်ဥပ္ပစာမေနောက်နောက်ယူလာပြီလား60 80ပါ16မှ18မှပါနမ16မှာမကားတော့မကွာဘူးခင်ဗျာ18 18ပါဘာသာခုံပါကဲ19 19ပါ19 19ပါခင်ဗျ19 19ပါငွေရနေတယ်အဲ3 3 3ကျော်ပါဘောဓာဖေးပါဘောဓာဖေးပါဘေရီအိုင်ဒီဖတ်တယ်ဘောဓာဖေးပါဘောဓာဖေးပါဘောဓာဖေးပါမင်္ဂလာပါကိုစိုးရအားရလားကဘာမသိဘူးကွာဟိုတိုးရဲဟိဘလို့ပါဘူးအတူပါလေဒီတော့မှာဘိန်းပွိုင်းနဲ့အန်တူကျေဆရှိမတ်ဒီတော့မှာလည်းနိုင်ငံပါတယ်ခင်ဗျပထမပွဲတွေကိုPlayer inside,
ये बहुत आज उत्तर रहते हैं भाई दो वाह उमा दो बात दोबारा देना दो बार नब्बे दूर नब्बे जब ओके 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 तो बुएगा तो नशे को नमने बचा हुआ है เนี่ยเนี่ยเนี่ยอาจจะรออย่างเดียวนี่มีจังหวะเนี่ยว่าตัวมันตะมารินี่ตัวมันเนาะนั่นมาเจอตัวไหนบ้างนะคนเชื่อว่าเราตัวเรามาอย่างเพราะตัวตัวมันกูมากูเสียชีวิตกูเลยอ่ะเพราะกระสานด้วยไอ้ตัวมันกูเท่ไหร่ ไอ้ตัวมันกูเท่ไหร่บ้านเนี่ยตัวเท่เนี่ยยานี่ไอ้วายะเจ็ดเดียวตัวเท่เลยตองตองตองทุกพวกกูโกมันเดี๋ยวมาการนั่นรู้อะไรทุกทีเลยมาการนั่นรู้ทุกทีเลยเบี้ยวมีเบี้ยวได้ไหมพี่ไอ้เจ็ดเดียวเท่ไหร่ได้เลยแค่ประมาณว่าเราเลยต้องมาไหนตัววะเลยสักชิ้นนะสักเดือนเนี่ย ကျွန်တော်တို့ဘွဲတို့ရေးစီအပီးရဲ့မန်ရီယာဝါသာရှင်တွေကဒီလိုပဲပါလေခုနောက်လာမယ့်ဘွဲတွေလည်းဆဲစုအော်ဟစ်ပြီးတော့ဒါသမားတွေကိုအပီးမယ်ဆိုရင်ကျွန်တော်တို့ဘွဲရနေမောင်းဖို့ကျေလို့ဒီနှုံးဝသတိမပေးပါဘူးဆဲစုအော်ဟစ်ပြီးတော့အပီးနေမယ်ဆိုရင်ကျွန်တော်တို့ညီနှုံးမဆိုးတခြားမင်းကြီးဆဲလာပြီးတော့ဆဲရအောင်ကျွန်တော်တို့ဘွဲရနေမောင်းဖို့ပါအကျန်နဲ့လူတစ်စိတ်လို့ကျွန်တော်တ
ရတယ်။ဆင်းဆိုပြီးတော့အားမပေးကြပါနဲ့။ဒီကျေးဇူးတင်ပါတယ်နော်။နောက်တော့ဆက်ပါပြီကျွန်တော်တို့ကဟယ်လိုဒုတိယပွဲငယ်ပါဗျာပထမပွဲငယ်ကတော့အားတိတ်နိုင်သားပါတယ်ဒုတိယပွဲဆက်ပါပြီမင်းကပြန်နေနေရီကဲဆက်ပါပြီအမ်ဂျူကေဆက်အမ်ဂျူကေဆက်ပါမှာဟုတ်ပါရဲ့ဗျာ။အဲ့လာကတော့ဘုရားနေရာရပါဘူး။ဟိုကတော့ဟန်းရီရ။
ောင်းမရတာခိုင်းရတာတော့ဦးမဲ့ဟိုမှာမောက်ဝင်းလာတို့ရတယ်ကွာဒီမောက်တော့ရတာဝတ်တူပါမျိုးလေးတို့စာပင်သုံးလုံးတို့ကနှစ်မှတ်ရပါလေကွာဝတ်တူပါ Get ready What ဝတ်တူပါကျွန်းစားရပါတယ်သူဟောပါအားရရူးရှိတဲ့နေရာပတ်တာကိုများလိုက်နော်2 4 3 ပါမလေးဘယ်နှလားလဲဆိုတော့မလေးတောင်ရဲ့ရှေ့ဘက်ကကျွဲရီကုန်းပါဗျာမြို့ဘက်လားမြို့ဘက်လားရှေ့ဘက်ကကျွဲရီကုန်းပါပါ Get ready 2 3 ပသုံးလုံးတို့ကနမတ်ပြရတော့ပါလေဗျနှလုံးသူစာမရပါလေလာကြည့်လို့ရပါလေဆရာကကျွန်တော်မြို့ဘက်လာကျွဲရီကုန်းမှာရပါလေဆရာကဘာပြောတာလဲဟာသူသာသူလေးဝင်တာတစ်ခါပုံသွားပုတ်သွားတယ်ဘောကသူကြောက်သွားเออพอบา What are you doing 43บาอันทุกตะมัดจับได้อ่ะอ๋อนี่เว้ยต่อไปอ๋อนี่ย้ายได้เว้ยต่อไปเนาะ Get ready
ောက်ဘက်35တဲ့ဟာရအေးရောအေးဘာကနေမလားအေးဘလောက်တော့เออ3000ลงได้เลย5000ลงบ่ดี35บาทสมมุติเออ5000ตะเต็งเนาะโอเคโอเคแม่แม่อ่ะว่ะเนาะออกกันเนาะว่ะซิเกียเนาะเออเอาพี่เอาพี่ตัดพี่แล้วก็เปลี่ยนเสร็จไปมั้ยเออโคตรโคตรเยอะนะโคตรเยอะ35บาทครับအောက်က5000ရှိတယ်ဘောကတည်းကမှခုနကလေးဖွင့်လာကြတယ်ဘောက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 စာမျက်နှာပေါက်ဟုတ်ဟုတ်ဟုတ်အားကြီးကဘယ်လိုမမိဘူးလဲဘောကဘောကဘောကဟုတ်ပါဗျာမိုးရွာနေပါတယ်မောင်ထက်မြက်ရေโอ้ยยานี่บาเด้เดี๋ยวละดาบ่กะอูกูตะกอนเล่นเล่นแล้วเฉยอายแจ๊ดซอดละมาได้มั้ยอาจารย์ตัวไลน์แจ๊ดซอดละหลูไม่บ่ลงดอกละฟอร์ทแอนด์ยูเดนเทคไซเซเว่นมามาไล่บาเด้ครับเซเว่นมาไล่เซเว่นไล่เซเว่นโหสิแล้วมาเล่นมาดิก็ได้มั้ยจ๊ะ5 7 7 5 7 5ก็ได้มั้ยจ๊ะ5 7 7บาอัมทุกเนี่ยธรรมตานี่บาเลย7 7บาดีกระโดดยาโหลธรรมตาไกลโดดโดดหน่อยนะသဘဲဩပါသဘဲဩပါဒီရယ်ရီ7 4 เอาเลยဒီကရှင်မလေးသုံးအောင်ခုနမှတ်ပါခင်ဗျလေးသုံးအောင်စာရင်ဝေကြီးရေ like and share လေးလုပ်ပါเนาะ like share လေးလုပ်ပါတော့ပြုတ်ပေးတဲ့လူတွေအားရှိအောင်ပါseven nine มาไอ้ต้นของ seven มาseven nine มา seven nine come on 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 ကိုကကြီးဒါရရလို့လုပ်ရတာဟိုရရလို့လုပ်ရတာသူမကန်ရတာလေခါတိုင်းခါတိုင်းအဲ့လိုတွန်းတော့လေသူကန်တယ်လေသူကဘရော့ချီနေတော့ဘာလဲလာလေဘရော့ချီနေတော့မကန်ရဘူး7 10ပါ7 10ပါတဲ့မှာတော့ဒီမှာကွာနေပါလေပထမဝက်လေသုံးအောင်နိုင်တော့ဗျာကွာနေပါလေ
အဲ့ကြောင့်မလို့အားတက်လို့ခေါ်တာဟုတ်လားလာမယ်အိပ်ပါလာမယ်အိပ်ပါဖိုက်ရေလိုလာမယ်နိုင်ပါဝဲနေတော့ငောင်းနိုင်တော့ရတယ်ခင်ဗျာ Here we 11 9 9ပါတုံးဆက်ပအစင်ပြေတယ်ဗျသုံးလုံးတမတ်ရရင်ကိုအစင်ပြေပါတယ်သုံးလုံးတမတ်ရရင်15 9မှာရရတယ်15မှာ15မှာ10မှာပါဗျာကျွန်တော်တို့ M2K တင်အားစံချိန်ပြီးရေနယ်ကုမ္ပဏီမှကုလေးလေးရစုရမွေ5000ကျပ်ချိမြင့်တာပါခင်ဗျာလဲတယ်ရတယ်လို့ဟုတ်ပါဘူးကဲဒီဘက်တော့တင်းဝက်လေးပြန်မှန်လာပါတယ်ဗျလက M2K ကလည်းအမားလေးနဲလာပါတယ်ပထမဝဲကတော့အမားများလို့ရှုပ်သွားတာနှမဆိုမရှုံးဘူးပြသူတို့၁၈မှတ်မှာ၁၈မှတ်မှာအဲ့ဒီ၄သုံးကောင်စာပင်စတ်ထိုးရတဲ့အချိန်မှာအဲ့ဒီ၃မှတ်ကသူတို့ရအောင်ကြည့်မယ်ဒီတော့နိုင်တယ်ဗျသောသောပွဲရတယ်သူအဲ့ဒီ၃မှတ်လုံးမရလိုက်တာပါဗျ၃မှတ်လုံးကိုပေးလိုက်ရတာပါ၃မှတ်လုံးပေးရနော်ဟုတ်ကဲ့သုံးမလုံးပေးလဲရတာအဲမပေါ့ဝင်နေပေးတာဟုတ်ကဲ့အာသာပဲမပေါ့ပါဘူးကြာဒါနဲ့ပေါ့တယ်လို့ပြောလို့ရတာပေါ့နေတယ်ကျန်ဆိုင်မှုပြင်ထန်ပါလေညို့နေရီ15 10 10
6မှာ10မှာပါ15မှာ10မှာပါဗျHello. Hello. Ah, ဒီမှာ light on နေတယ်။ Hey, light on နေတယ် light on နေတော့ဒီမှာ promo ဘက်ပြီးတော့မှာ။ They are ready. 15 level. The limit. 15 မှာ7မှာပါ။ได้ลาบาได้ลาบาเก้ที่3มัดตาที่3มัดตาเทรนานายเนาะเดี๋ยวก็ไหนน้ําไม่ใช่หรอกที่3มัดเทรนานายบ่12มัด15มัดบ่ครับเนี่ย3กองซาเบกูพั้นตัดนายเลยคือเนาะ18มัด12มัดขึ้นมาวะ They are ready 12 15ပွဲအမတ်များလာရင်စလာပြီလို့ကိုမန်လေးတို့ကအပေးပါလိုက်ရှယ်လေးနဲ့အပေးပါကိုအဲ့ပုံမှန်တည်းနေတာမဟုတ်ဘူးလို့ပါပြောတာဟုတ်ကဲ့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 ကဲ16မှတ်13မှတ်ပါ13မှတ်16မှတ်ပါ Get ready Again 13မှတ်16မှတ်ပါ Ready and ready ဘတ်ကောနမှတ်13မှတ်ပါကဲဒီရက်တလုံးဒီသုံးမှတ်သေးကဒီသုံးလုံးနဲ့ကဓမ္မရအရှင်နေကောင်းပါတယ်ဗျာသုံးမှတ်ဓမ္မရအဲသာပင်သုံးလုံးနဲ့ကနေတစ်လုံးလောက်များရမယ်ဆိုရင်အရှင်နေကောင်းပါတယ် Here ready Sergeant Sergeant မိကွာကျက်ကျက်ကျက်ဒီသုံးလုံးသလေးမဆက်ရှိမှာပါဆက်ကွန်နမှာပါနော်သလေးမဆက်ကွန်နမှာပါဆန်ဂျင်းဟောဂျင်ကဲလိုအပ်နေတဲ့ဓမ္မကတော့ရပြီလိုအပ်နေတဲ့ဓမ္မကတော့ရသွားပြီဆက်ရှိမှာသလေးမဒီကလေးများပေါက်လိုက်တော့ဘိုင်းသေးသွားပါပြီနော်ဒီလိုပေါက်လိုက်ဒီဘွဲမှာဒီဘွဲမှာ MP ပြန်နေသွားပြီဗျာ Ready Again Hogan သရှင်မှာ14မှာပါဘွန်းဒီတော့ပြန်ပေါ်လို့59မှာ18မှာပါ59မှာ18မှာပါဒီသုံးလုံးဖတ်တိုင်းပြီးတော့ပါဗျာဒီသုံးလုံးဖတ်တာနိုင်ပြီးသွားပြီ They are ready ဆက်သွားတယ်ဆိုင်းရေးဖို့လည်းရှိတယ်15 18 Okay ဒီပါအတက်လို့ခေါ်ပါတယ်အဲ့ဒါအတက်ပါတဲ့ Here ready Sister Eddie Hold on
လေးဖွာပုတ်သွားပါတယ်စစ်ပီ90ဟုတ်စစ်ပီ90ဟုတ်ခရဒီတမဖန်တာနိုင်ပွိုင်ရောက်ပြီဗျာဂျယ်ရီသူကဘာလို့လုပ်လို့လဲ။ဘုံမတင်ရအောင်ပါ။ဘယ်တော့လိတ်ခွဲလဲ။ကိုကလည်းမလို့မသိတာပဲနဲ့။မန္တလေးအတန်နဲ့ညွှန်နေတာလားတုခမန္တလေးအတန်ဆိုတော့ဘာခေါ်တာလဲဗျာ။哇我们要不要我们来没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 来ပွဲကိုနိုင်ငံမပွဲကိုကွာဘုရားဘုရားမန်ကြီးတယ်ညာဘုရားချင်းနေမကောင်းတော့ဘူးညာဘုရားချင်းနေမကောင်းတော့ပါဘူးပွဲတယ်19 18ชีวิตก้าวหน้าครับโอเคครับมูลนิธิเนี่ยเจ้าเจ้าเลขโดเรียนได้แล้วเอาอีเดียนมาเลยโอเคครับมาดิต่อซ้ําเลยเดี๋ยวจะไปเออจัดจิก้าวมาเลยแท้แม่ยิงานจิก้าวมาเลยเนาะไลฟ์แชร์นี่ลงไปก่อนจิแม่ลงไปยาต่อเนาะ7 point 20 18ပါဒီကမှထိမ့်တာပါဒီကမှပြေးမရဘူးဗျဒီကမှပြေးတော့ရှုံးပြီဗျဒီကမှပြေးရှုံးပြီဒီကမှပြေးဂျူးစင်းပါလေဒီကမှပြေး35မှာတခါပါဗျာ3 days
啊，多少来一点？对吧？对吧？对吧？五万，五万，多少？多少？多少？我没有专家看什么，还不是比较难一点东西啊？鹏鹏，下一鹏鹏出钱吗？妈的！是那个，你别骂对，那个狗，阿个是一点点的，这条路是马步艰难的，够一个，然后对吧？太慢了，你给吧，你修建的不一般，前面不走，哪样的羊肉？阳光里头，就在为那当亲民大巴的，对吧？啊，对吧？阳光太阳干嘛呗？你给他去吧，你住阳光里微细比较，确实那没有要细比较，然后我们还要低一点，然后阿哥他们他就去吧，哎，对吧？要去吧，对吧？哎，接接接的。啊，好嘛，阿里干活过来不的。啊？阿里干活过来不的。你工作没得力量，没得劳没？啊？都干呢，都干呢。哦，没有，还是这样好一点。接的话，听个一些别话，接的话呢，早来的给做到吧，好吧来的。嗯，搞么白大做的太他妈的。Hello， 哎，你们把手机都清过一嘛？买嘞，找什么个？手机都清过一嘛？你们哇？清过来哪个里的？东北就来呀？东北就来呀？那不容易。不溜溜，不溜溜。假如你管那边呢，去江南那边，随便那边吧。哎，如果管那南边那样，不溜溜，那个那个，省那边那样，这里也留不下嘛，对吧？哎，这里也留不下的嘛，这条路也嘛有呀，去外地有的，这里在干的，不留嘛，对吧？哎，哪里嘛，哪里的嘛，外地有的，太多了，是吧？天天下去嘛。跟哪位耍吧？好吧。Hello。哎？哎，表达了，是俺们都表达了。One。哎，俺表达了就拿了。哎，俺这老家的不会养那个了，我这不敢拿当的。哎，要不要呢 ？OK OK。给招待楼的玻璃阿土飞吧，阿土飞吧，我阿飞的吧嘞，古等于记住吧，记住吧，我啊。That two one. Come on, yeah, fight out the job, huh? Fight out the job, huh? Get ready. Oh, sure. Nikomari, Jesu tomorrow, huh?小来着，你搞的啦？阿贝吧，来写的呢，喏。你妈拉着我，哎，我们知道哪来贝吧了。Get ready。小来一。Two, four。光是八场了。
3 2 1 3 2 1 Be ready. 3 2 3 2 1 ကျင်းကအပေးနေတဲ့မန်သားတွေ okay ပါကျေးဇူးပါလိုက်ရှယ်လေးတွေလုပ်ပေးပါဦးတက်မြက်ရေး We are ready 3 4 ဖိုက်တော့ပြအားတို့ပါဘောမောင်းတဲ့ရေဖိုက်တော့ရေတောက်ပြ3 4 4 get the long hold and 5 4ဖြစ်မယ်ဗျာ we are ready 4 Hi, Koba. Hi, Koba. You listen, I'm doing this. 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 ตากว่าหมดตาเซ็งหมดตา We are ready Fight, all Fight, all ตะลุงยาไปตะลุงยาไปตะลุงตะลุงปอกตัวเลยเราตะลุงปอกมั้ยเราตะลุงปอกมั้ยHello. Come on. Huh? Hola. You're a move.They are ready. Huh? Six. Oh. Boom, boom, boom. That's the whole thing. Ten yards, ten yards. Hey, move, come on, come on. Hey, come here, come on. Come on, ten yards, come on, come on. Hey, come here, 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 come on.Get ready. Come on, come on, come on, come on. Come on. Come on, yeah. Point, get over. Ah, I'll do a leg, wow. Come on, come on. Come on. Come on, come on. Okay.来一个，这是seven, Be ready, seven, all right, yeah.慢哩，慢哩。有嘞，有嘞。慢哩，慢哩，你啊，现在是不变吧？
ဒါပဲအိတ်ပါเอ้ยบานายเอ้ยบาเด้อครับผมนาย79มา Very 79มาခါရောက်ချလာရမှာဟိုကဘောတော့ဘောမှပြည့်တယ်ဟုတ်တယ်ဟုတ်တယ်ဘောမှပြည့်ကလောက်ပေါက်တယ်ရိုးလစ်စာမယ်မှာရိုးလစ်စိတ်ညင်ညင်ထားဖို့ပြောပေးပါလောက်ပေါက်ရရိုးလစ်စိတ်ညင်ပါလေဗျ They are ready 8 9 9ပါก็สาบเหมือนกันก็สั่นได้อ่ะครับต้องรู้อยู่แล้วต้องรู้อยู่แล้วว่าดูเลยอ่ะดูเลยมันเลยมันเลยกีตาร์นี่กีตาร์นี่เล่นอยู่มันไม่ออกมันก็ได้ครับตะแกตะแกเดี๋ยวดีอ่ะพ้างก็ตั่นได้อ่ะมั้ยเนาะเดี๋ยวมาดูเลยမောင်စဲတော့လည်းသိပြီနှစ်ဖက်ပြတ်သွားလည်းလစ်သွားပြီနှစ်ဖက်ပြတ်သွားလည်းလစ်သွားပြီနေရာ9 10 9 10မှာနမကူမစစ်တူစစ်တူစစ်နေဆက်ဟောရီစာမျက်လုံးကြံဒီရည်ကိုမစစ်တမပါလိမ့်သုံးအောင်ကိုမပါအမ်တူကြီးစစ်တမပါဗျာဒီရည်9 11ဟုတ်ပြီလားတဏမ6မှတ်ပါဟုတ်ရပါဘူးဒီကမရင်းယူရတော့ဘယ်မှာလဲဆက်တယ်မလားပေးရမေရတို့လည်းမရမျိုးကအကုန်ကျင်းသွားအားလုံးကိုရှော့လိုက်ရင်စအပ်ပေးပါဟာဒီမဲ့နိုင်ဖို့ຢາກໄດ້ຫນແນ່ເລີຍများနေပါတယ်เนาะ39มาဘာဒီဘာဒီလူဟာဒီလူလာဒီကရစီတာလေตัดที่9มาตัดที่10มาถูกล่ะ Here ready ตัดที่10เฮ้ยเฮ้ยแล้วน้องเนี่ยโดนไปแล้วโอ้โหนะโอ้โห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 ตลอดตลอดว่ะนี่ไง
ီကျောပဲကြီးကျောင်းလိုက်တကယ်ကောင်းနေတယ်နိုင်ပါစီဟုတ်တယ်နိုင်ပါစီသိကြီ40บาโอ้มาเลยว่ะต้องใจว่ะต้องใจว่ะโอเคโดแม่กันโดโดโอ้มาเลยว่ะไม่เทมัดแต่ลงนี่โดโดโดแกแกก็ไม่เทมัดแต่ลงนี่ว่ะအောင်ကြီးတော့ကလည်းအောင်ကြီးတော့ကလည်းခရိုသမားအသိလူတို့လည်းခရိုသမားအသိခရိုပြမသိတာစလုံးပဲဟုတ်ပြီ11:50 11:50ပါစက်တမပါစက်ချောင်းမစက်တမပါဗျာအန်ဒီကစက်ချောင်းမဒီတော့မအောင်စက်တမပါခင်ဗျာစက်ချောင်းစက်တစ်ပါစက်ချောင်းစက်တစ်ပါဗျာမတ်ကနာမတော့ပွားနေပါလေဟယ်လိုအမ်ဒူကြီးမှာအမ်ဒူကြီးကဘယ်လိုမှပြင်းထန်တဲ့ဥမာသူ့ရဝေ5000ကျပ်ချိမြင့်တာပါလေ။ဟုတ်ပါဘူး။ဒီလိုကပေးတော့ပါ။ဟောလေကြောင်းရပေးတဲ့ကဆူကြရတာကြောင်းတိုင်းလို့။အဲပေးတဲ့ကို။ဒီမပေးတဲ့ကဘယ်သူကဆူကြလဲ။ကျောင်းတော်နိုင်မဆွတ်ကြနိုင်ဘူးဟေးတို့ကအုံးမဲပါလာသုံးလေးမပေါ့ဒီကြောင်းပြပဲပြတော့ပြီးတော့မပြီးဘူးဟုတ်ကဲ့5000လောက်5000လောက်ဟုတ်လေ5000လောက်လည်းပေးပြီးတော့မပြန်ကြည့်ပါဘူး5000လောက်ပါသေးတယ်ဘာလို့5000ပေးသမားဟမ်5000ပေးသမားဘာပြစ်ပြန်တန်းယူမှာဟုတ်လို့ပြန်တန်းယူမှာလေဟုတ်ပါဘူးပုံပြင်းပြင်းကျောင်းတော်မထွက်ခိုင်းဘူးညနေပြီးတော့မှပြန်ပြန်ပါဘူးနော်ဒီကနိုင်ပါလိုက်ပါ5000လောက်ပါနိုင်ပါပါဟာဟုတ်ကဲ့ကြောင်းပြပဲပြီးတော့အဲ့မကျတော့ဟိုအုပ်လေးယူလာပါလားဟမ်ဆယ်င်းအုပ်လေးယူတာဟုတ်တယ်ရောဟာထုံးနေလို့ခေါ်တော့ကွာကြောက်ပါဘူးဘချောင်းမှာဆက်တမပါဒိတ်သုံးအောင်ဆက်တမအမ်တူကဆက်ချောင်းမှာပါဗျအမ်တူကစားပဲမှာသုံးလုံးချင်းတန်နိုင်တော့14မှာဆက်ချောင်းမှာဖြစ်ပါမယ်ဟုတ်ကဲ့ကိုရရတယ်ဒီကတော့မတန်းတန်းတန်းအောက်ကမဆုံးကလေးတို့ရေဖိုက်တဲမှာဟုတ်တယ်ဗျာကျွန်တော်တို့ဒါညပြဆိုင်မှုကျင်းထမ်းပါเนาะကျွန်တော်တို့အတူတူကတော့ညရာသူ့ရင်းလဲမလွဲတဲ့အတင်းမှာကဲနမတော့ဖန်ဆက်သွားပြီညနောက်တမတ်လိုသေးတယ်ဗျ3မတ်16မတ်ပါဗျတမတ်လေးရမလို့เนาะဒီတော့ကဲဒီတမတ်လေးMP ကရရရင်တော့ချင်းချင်းကောင်းပါတယ
ုးဒီကားလည်းကောင်းနေတယ်။ကောင်းတယ်သူတရားလည်းကုတ်ပလိုက်။ဟုတ်ကဲ့ပို့ကိုတဲရဲပူတော်မဆင်ကြည့်သေးတယ်။တရားလည်းကုတ်ထားတယ်။တော်မရှိတော့ဘူးလို့ပြောတာ။ကဲ36ပါမိတ်ရယ်ဟုတ်ဒီမိတ်ယူ3မှတ်တာဖတ်တာဒီကောင်ကလေစုတော်ကြီးအဘူးကို1000ချိန်ပြန်လာပါခင်ဗျာခေရော်လေးပေါ်တန်းဆွတ်စ်ပေါ်တန်းဆွတ်စ်ကဲကျွန်တော်ဖတ်တာပါဘီကျွန်တော်ကျွန်တော်တို့အဘူးကြီးအဘိဓိတရားကိုလေးမှာသူ့ရွေ9000လိတ်တုံးပါပါလေသူ့ရွေ3000ကိုလေးလေးမှာချိမြင်တာပါလေကျောင်းထဲမှာကိုဖြိုးမှာလည်းလိတ်တုံးပေါင်းတရားသူ့ရွေတသိန်းချိမြင်တာပါလေတန်ပြီးပါအတိပေါ်ပြီးပါခဲ့ဒီလုံးတတ်နိုင်တော့ချင်းရရောက်တော့လာပြီရတယ်ကပြောထားပါဘူး။ Oh, one, ten, one. I don't like the way I love you, I know.ခုနလိုမျိုးခုနလိုစာပင်သုံးလုံးကနှလုံးမဖမ်းတတ်ပြီးပါရဲ့ဒီမရအောင်ပါလေဒီမရအောင်ပါလေမရလည်းနေနေကြကြဘာမှမသိရသုံးလုံးတစ်လုံးစတယ်ဒီမရဟုတ်ပြီကွာဟဲ့ပါတက်တာဟုတ်ရဲ့ရေကုန်စိတ်လုံးရှားတာကောင်းတဲ့အမှတ်တွေရောက်နေပါပြီနော်ငယ်ရီနာမ်ဆစ်စင်ကြောင်ကကြီးတဲ့ CK တင်းလို့ဖြစ်ပါတယ်ခင်ဗျာ
ไม่ก็ออบี้ก่อนนี่ไม่ก็ออบี้มานี่ไม่ก็ไอ้อะตู้ตู้ไปน่ะพี่กว่าไปเลยมึงกว่าว่ายีลงแล้วเว้ยๆน่ะ